easy go. Hello, mình là bảo tụi nó mình ấy mình naga tụi nó music application lâu ní basic tụi nó tìm hiểu thấy, ở khu tụi nó tụi ní chọn chọn một chút phải, cho sắc hoa đấy, mình làm cái ở khu lâu nó sắc hoa đấy, mình làm được quá. Khi tụi nó application tự nhiên mà số tụi nó free luôn, thì giờ đi phong list này đấy. Này vì nó application này bị nó offline usable sorry ok này là khá là sâu từ này chào ok giờ vậy ở đây nó không phải là nó khi cho nó linear view này ok tao cũng thấy xong rồi linear view nó cái video chúng ta thì với hay chỉ hay cho tụi bỏ áo bỏ này nè với cho tụi hậu ra layout này bị bỏ master này thằng các bạn giáo ấy giáo ấy cho nó tất nhiên tao không biết lúc nào nó tao không biết lúc nào mới số thì mà cover đi xí đấy alinear view sorry alinear view thu nam cover đi đấy ok thì giờ đấy thì cover đi này phía cái con cho nó bottom thả lại nó thả bị cho thì linear s của thắt thế linear s của thế là bottom thả lại để ao số mà bỏ nó ao số mà bỏ cái biểu thì mà em review nó phuอยู่lại em review nó phuอยู่nó ok nó phu giả vì nó con nào mà nó bông đấy nó bông lâu thả đó nó bông một tống một cho bà có ta bà xử lý thả gì đấy ai bông cho nó chịu tống người ta cho nó học rồi là trái nó bông tống rồi tao cho đó hồi sen là phát đi cái thả cái đó em chỉ ya bị cho rồi cho bà con thả bà con mà cho tin nhau mà bà con cả lại ví dụ mà ví dụ ai chỉ đấy giờ đi ai sorry ta thật cho tìm cho sorry bông mình giờ thì bông dùng mấy cho bông thêm mấy số thì asset tốt ra liều toàn này mình cho thì em mới rồi liều toàn em mới tạo biểu cho thì bao thân này thì ao bao thì bao này nó thì bao này thân này mình thì edit em mới ở này rồi cho抓起门了，出来就拿到跑东西的，个来维系，个来维还打维出来。我家在的哈呢就也身边也，就拿当铺说的的铺，就老太铺喏，那铺嘛当铺弄 OK 呢。我说那么都不一样，我说PG 都不一样，给你，我说第二家的。collection I think my collection ကြောင့်နောက်application ရခါတိုင်းဒီပုံလေးလိုချင်ရင်ကျွန်တော်ပြန်ပြီးတော့ edit လုပ်စရာမလိုတော့ဘူးဒီကနေတစ်ခါတိုင်းပြီးရနောက်ကျတော့မလုပ်တော့ဘူးဘာလို့ဆိုတော့ဒီမှာပဲကျွန်တော်သုံးမှာဖြစ်တဲ့အတွက်သုံးဖို့အကိုတို့လုပ်ပြဖို့အတွက်ကျွန်တော်ဒီမှာပုံလေးလုပ်ထားတာပေါ့ဒါကမသုံးတော့ကြအဲကြောင့်မို့ကျွန်တော် connection မှာမလုပ်တော့ဘူးမ edit တော့ဘူးအကိုကြောင့်လုပ်ချင်ရင်ဆိုရင်လုပ်ရပြီး our save လေးမှာဆေးလေးနှိပ်လိုက်โอเคတော့ပေါ်လာပြီပေါ်တော့ရပြီးတော့ပြန်ထပ်မယ်ထပ်ပြီးတော့ background ရင်ထားမယ်ကျွန်တော် background ရင်ထားမယ်ဆိုတော့တော့ဒီပုံလေးကို background ထားလိုက်โอเคဒီပုံလေးပေါ့နော်အဲ့တော့ကျွန်တော်တို့အောက်က image နောက်ခုမှာတော့ထားမယ်ဆိုတော့ကျွန်တော်ကြောင့်အဲ့ image မှာကြောင့် background မထားဘူး background ထားလဲရတယ်
ထားလဲရတယ်ကျွန်တော်ဒီ image တစ်ခါလဲတန်းပြီးထားလို့ရတယ်ဒီ image မှာကျွန်တော် play ဆိုတာလေးရေးထားတယ်ဆက်အရင်ကြည့်နေဆက်ရမ်းကြည့်တော့ဒီကျွန်တော်တို့ဒီ weight ရ height ရတော့ထားလို့ရတယ်50ပြီးရင် drive မှာကျတော့ h1 ထားတယ်ဒါဒီမှာဒီတက်တက်လေးเนาะဒီမှာတက်တက်လေးဒီဟာလေးပေါ်လေးပေါ်တော့ကျွန်တော်ဒီမှာ plus ပေါ်တော့ထပ်ထားပါတယ်ဒီမှာ plus ဒီ drive မှာကျတော့အပေါ်ဆုံးface h1 ဆိုတာလေးကိုထားမယ်face center ထားရ face h1 ထားရနောက်ခုလုံးရเนาะကြီးနေတဲ့ကျွန်တော်ဒီမှာ50ထားလို့50လောက်ထား weight 50 height 50 okay plus play ရ plus ရရအောင်ဒါပေမဲ့ကျွန်တော်တင်းနေလို့ထင်တယ်ကျွန်တော်90လောက်ထားကြည့်လိုက်90ဆင်ပြီးနောက်ပြီးရဟာလည်း90လောက်ထားမယ် height ကိုလည်း90ထားမယ်ကြားပြီဗျအဲ့ကျွန်တော်ရန်ကတ်နေရန်ပူးနေ play နဲ့ plus ကရန်ပူးနေအဲ့တော့နည်းနည်းခွာချင်းတဲ့ဆိုဒီမှာ pattern ဆိုတာရှိနော်ဒီ pattern ဆိုတာဒီဟာလေးအဲ့မှာကျွန်တော်တို့ဒီမှာဒါ all 0ထားထားတယ်ကျွန်တော် all လေးဖြုတ်လိုက်ဖြုတ်ပြီးတော့ကျွန်တော်ဘိုင်းမှာကျွန်တော်20လောက်ထားကြည့်လိုက် okay ကွာပါနော်ဟုတ်နော်ဒီဘေးအဟောက်လေးကျွန်တော် left မှာ20လောက်ထားကြည့်လိုက် okay plus တဲ့ play ကွာပါအသေးရလို့ထင်တော့ဟာနော်ဟုတ်ဒီကောကလောလိုက်မယ် left ဘောကတော့20ထားလိုက်然后我就那些就ဒီလိုဆိုပါအဲ့တော့အော်မှာ20ထပ်ထားကြည့်အပေါ်အောက်တေးပါ0ထားလိုက်မယ်ဒီကောင်းမှမထားဘူးပန်းတင်းမှမထားကြအောင်ဒီကောင်းမှထားမယ်ဆိုတော့အဲ့အရာဒီကိုချုပ်ရချစ်လေးကိုဖြုတ်ပြီးတော့ဘာလို့20ထားလိုက်okay ဒီအောင်လဲအဲ့တိုင်းပဲဒါကိုပြန်ပြီးစီပြန်လုပ်မယ်ပြပေးနာအမေရ GIN ဆိုတာလေးကိုကျွန်တော်တို့ဂိုင်းမှာဒီကောင်ကြာတော့ဘိုက်ပေါ့နော်ဂိုင်းမှာ20ဆက်ထားတယ်ဒီလိုဖြစ်သွား okay ကွာဝါးဆိုတော့ကျွန်တော်တို့အစားတုတ်တော့စားတော့မယ်ဆိုအဲ့ play ပေါ်တော့နှိပ်ပြီးဒီ event နော်ဒီ event နှိပ်လိုက်ပြီးဒီ on class ဆိုတာလေးနှိပ်လိုက်နော် on click ပေါ့ click အဲ့ဒါနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီ component မှာ edit component နှိပ်လိုက် edit component နှိပ်ပြီး media player ကိုရွေးလိုက်ပြီးနာမည်တစ်ခုထားလိုက်နာမည်ကျတဲ့နာမည်တစ်ခုထားလိုက်ထားလိုက်ရဆက်လိုက်ထားလိုက်ရနော်တော့ ပေးလိုက်ဒီကကိုမှမဟုတ်ဘူးဒီ create ရဲ့ဒီ style ရဲ့နောက်ခုရောဒီ create နဲ့ဒီ stand နဲ့နောက်ခုယူပြီးဒီမှာချိန်လိုက်ပြီးတော့ဒီမှာ arm ဆိုတာလေးတိုင်းပြီးခဲ့တာလေးလိုက်ချိန်ပြီးတချင်အားမရှိသေးဘူးပြီးကျွန်တော်တချင်တပုတ်ထပ်သွင်းမယ်တပုတ်လေးကကြိုက်လို့ရတယ်ကျွန်တော်တပုတ်လောက်လောက်တာတပုတ်ပြီးဒီ plus ပေါ့ဟုတ်ပြီး component တွေတော့ကျွန်တော်တို့လုပ်ခဲ့တဲ့နေရာမှာဒီမှာ plus ဆိုတာလေးရှိရအဲ့နေရာလေးကိုချိန်ပြီးတော့မှတ်ပေးလိုက်ဒါရပြီနော်ဒါဆိုတော့ကြားရဆိုပေမဲ့ကျွန်တော်တခုချခဲ့တယ်တခုချခဲ့တာကတချင်းသိမ်းပြီးရင်ကျွန်တော်ပြန်ပြီးပြောပြတချင်းသိမ်းမဲ့ဆိုတော့ကျွန်တော်ဒီ asset 34ပဲနှိပ်ပြီးစောင်းစွာလေးပြရပြီးရင်ကျွန်တော်မှတ်ထားရှိတယ်ဒီဟာလေးရှိတယ်ပါတချင်းလည်းပါနော်ဆိုရတာတော့အားရလေတခြားဒီ
ဒီကောင်မပေးဘူးတရားစံလို့ကြားတယ်နော်ဒီမှာအပေါင်းလေးရှိတယ်ဒီအောက်လေးမှာအပေါင်းလေးအပေါင်းလေးနှိပ်ပြီးရင်ဒီမှာ edit ဆောင်းတာလေးနှိပ်လိုက်ပြီးရင်တော့ယူမဲ့နေရာသွားလို့ရတယ်ဟိုစား file manager တော့ပါညာလို့ရတယ်တန်သွားလို့ရတယ် audio file တို့ music ရတယ်သွားလို့ရတယ် audio file ကနေသွားလိုက်သွားပြီးကျွန်တော်ရွှေမှာကဒါပါလို့ရှင်လို့ဒါဒီကောင်လေးရွှေလိုက်ဟိုဒါပဲရွှေလိုက်နော် Just a young gun with a quick fuse. I was uptight, wanna let loose. I was dreaming. ဘယ်လိုတချင်းဟိုဒါခေါင်းစဉ်ကိုကျွန်တော်ဒီမှာ copy ယူရနော် copy ပြီးတော့အရာအရှိန်မရအဲ့ဒါကျွန်တော်ဖတ်ပြီးတော့ကျွန်တော်ဆောင်းဆိုပြီးနာမည်ပေးလိုက်ပြီး save လိုက် okay ရပြီဒါပြီးတော့တချင်းနာမည်ကိုကျွန်တော်ဒီပေါ်မှာပေါ်ချင်တယ်အဲ့တော့အလောမှာ linear h နှစ်ခုထပ်ထည့်လိုက်ထည့်ပြီးတော့ဒီညအဲ့ဒီဒုတိယ linear height ကိုကျွန်တော် max plan ထားတယ်အဲ့ဒီလိုဖြစ်သွားပြီ max plan မထားဘူး sorry နော် max plan မထားဘူးမထားဘဲကျွန်တော်ဒီမှာ weight ဆိုတာရှိတယ် weight အဲ့ weight လေးမှာ1ဆိုတာလေးရှိလိုက် okay ကျွန်တော်ဒီလိုဖြစ်သွားဆိုတော့ကျွန်တော်ဒီအပေါ်မှာဒီအပေါ်ဆုံးမှာကျွန်တော်အဲ့တချင်းစာတာပေါ်ချင်တယ်ဆိုတော့ကျွန်တော်ဒီမှာ tab view ဆိုတာလေးကိုဒီပေါ်ဆုံးမှာထည့်လိုက်ထည့်ပြီးကျွန်တော်ဒီကောင်ကိုကျွန်တော် weight ကို max plan ထားတယ်ဒီလိုဖြစ်သွားကျွန်တော်ဒီမှာဒီနေရာ ABC ဆိုတဲ့နေရာမှာကျွန်တော်တို့တိုက်တချင်းစာတာကိုကျွန်တော်တို့ထားရေးလိုက်ပတ်ချလိုက်ဟိုချပြီး save လိုက် save ပြီးဒီလိုဖြစ်သွားတယ်ဒီလိုကျွန်တော် test size ကိုပြောင်းတယ် test size ကို16လောက်ထားမယ် test style ကိုကျွန်တော်ပိုးထားတယ် okay ဒီလိုဖြစ်သွားအဲ့နော်အဲ့လိုဖြစ်ချင်ကျွန်တော်စင်တာမှာဖြစ်ချင်တယ်ဆိုရင်တော့ဒီမှာ gravity မှာ center particle center horizontal ထားလိုက်ဆက်နေလိုက် okay ဒါအလေးရောက်သွားတယ်ဟုတ်တယ်နော်အဲ့တော့ဆိုတော့ကျွန်တော်အောက်ပေါ်တော့ပြန်သွားမယ် play ဆိုတော့ပေါ်တော့နှိပ်ပြီး event သွားပြီး on click ကိုပြန်နှိပ်အဲ့ဒီမှာတချင်းစာမပေးခဲ့ရသေးဘူးအဲ့တော့ကျွန်တော်တို့ sound ဆိုတာလေးပေးမယ် Just a young gun with a quick fuse. I was uptight, wanna let loose. ပြီးတော့ကျွန်တော်ဒီ view တဲ့ view မှာဒီ view နိုင်ပြီးတော့ဒီရယူမယ် view self visible ဆိုတာလေးယူမယ် okay တခုယူမှာတခုယူအဲ့ view မှာကျွန်တော်ဘာထားမလဲဆိုရင်ကျွန်တော်တို့ image ထားကျွန်တော်ဟို play plus ထားတဲ့ image လေးပေါ့အဲ့ဒါထားမယ်ဆိုတော့ကျွန်တော်တကယ်ဒီအောင်နှိပ်လိုက်မယ်ဆိုရင်ဒီဟာကြောက်သွားမှာကောင်းအောင်နှစ်ခုယူအောင်ပေါ့နော်ပေါ်တော့နှစ်ခုဆိုနှစ်ခုယူအောင်ဒီနောက် image view 2အဲ့ image view ကြတော့ visible ဆိုတဲ့အိဗယ်ကပေါ်လာတာပေါ့ကန်းဆိုတာပျောက်သွားတာ visible ကြောက်ပေါ်လာတာနော်အဲ့နောက်ခုချထားမှာနောက်ဒီမှာလေဒီ plus မှာလေကျွန်တော်အဲ့နောက်ခုသွားချက်မယ် view မှာနော် view မှာပြီး sub visible view sub visible နောက်ခုယူမယ်နောက်ခုဒီမှာချိန်ပြီး image view 1နဲ့2ကိုချိန်ပေးလိုက်ချိန်ပြီးကျွန်တော်ဒီတကယ်လို့ဒီ plus ကိုနှိုင်းလိုက်မှဆိုရင် image view play ဆိုတာကိုပေါ်လာမယ်ဆိုတော့ visible plus ဆိုတာကြတော့ image view 2က plus လေ plus ဆိုတော့ဒီကောင်ကခံအောင်ကြောက်သွားတယ်ရပြီနောက်ဆုံးတစ်ခုကတော့ဒီ event သွားဒီရပွား event သွားပြီးရင်ဒီမှာ on queue နှိပ်ပြီးကျွန်တော်တို့ဘယ်ဟာကိုဖြောက်ထားမလဲဆိုရင် view ကိုသွားပြီးဆိုတော့ view set visible အဲ့ဒါလေးကိုဒီမှာချိန်ပြီးရင်ကျွန်တော်တို့ဒီမှာပေါ့ image view 2ရေးလိုက်ပြီးကျွန်တော်ဒါကိုခန်းထားပြောချင်တာကျွန်တော်တို့စားရမ်းပြီးတော့ open နှိပ်လိုက်ပြီဆိုတာ ਨੇ play ဆိုတဲ့ပေါ်တော့ပဲပေါ့မယ် plus ဆိုတာပျောက်သွားမယ် play ကိုနှိပ်လိုက်မှာ plus ကပေါ်ပြီးတော့ play ကပြန်ပျောက်သွားအဲ့လိုမျိုးအဲ့တော့ကျွန်တော်တို့ရမ်းကြည့်အောင်ဒီຢာလေးကို save ပြီးရင်
offline ဆိုတော့ဒီကောင်ကနည်းနည်းရှုပ်တယ်online ကျတော့ကျွန်တော်ကဟိုသူများမြန်မာတော့ရှုပ်တာပေါ့ကျွန်တော်ကျတော့ပိုပြီး